ဘလို့ခေါ်လဲဆိုတော့ကျွန်တော်အဲ့ရငွေဆောင်မှာမိချိအဖေမိချိအဖေဆိုတော့ဘယ်လိုလဲခေါ်နေမှာတူတာအစ်စ်ပေါ့နော်တချို့ကအာရပါရနဲ့ဒီဇဝင်ခန်းနေရအိုက်တင်အတူလေးတွေကိုသူတို့လုတ်ပြတာမျိုးဥမာကျွန်တော်ဒေါသထွက်တဲ့ဟာတွေကျွန်တော်ယူသွားတဲ့အိုက်တင်မျိုးတွေလုတ်ပြတာမျိုးအဲ့လိုလေးတွေဒီတွေ့ရတဲ့ခါကျတော့အဲ့ဒီ PT ကတော့လေပြန်မပြောပြတတ်လောက်ဟို1 day 1 day အဲ့လိုမျိုးခံစားရကိုတရုတ်ဆောင်လိုက်တဲ့ဇက်ရုပ်အပေါ်မှာအထူးထူးကဲကဲနဲ့အဲ့လိုပေါ့ထူးထူးခြားခြားကြီးအားပေးတာမျိုးကျွန်တော်အခုမှခံစားဘူးလားဟိုတရက်ကခီးထွက်သေးတယ်လေအဲခီးထွက်တော့တချို့ဆိုနာမည်တချို့တွေကနာမည်မသိဘူးအဲ့ထက်ကနာမည်အဲ့နာမည်ကိုလည်းသူကမသိကြဘူးဇာကားရဲ့နာမည်လည်းမသိဘူးဘယ်လိုခေါ်လဲဆိုတော့ကျွန်တော်အဲငွေဆောင်မှာမိချိအဖေမိချိအဖေဆိုတော့ဘယ်လိုလဲခေါ်နေမှာတူတာအစ်စ်ပေါ့နော်ဆိုတော့ PT ဖြစ်ရပါတယ်ကားရက်ကိုအဲ့လိုမျိုးအဇလန်းတဲ့ကဂရိတာနာမည်ကိုအဲ့ဂရိတာကြီးကိုတစ်ထပ်တည်းမှတ်မိနေပြီးတော့လေအဲအားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ပရိသတ်ရဲ့အားကြောင့်လည်းကျွန်တော်ရှေ့ဆက်ရမယ်အဲခွန်အားတွေပို့ရတာပေါ့နော်ပရိသတ်အားပေးမှုကြောင့်ဒီကားကတော့ဒါကျွန်တော်တို့ဒီနေရီသွားလို့ရှိရင်ပူတိတာတယ်ပေါ့နော်ရန်ကုန်ဆိုတော့ဒင်းနေဆိုတော့အခုဒီလိုနေရာမှာနေတော့ပူတိတာတယ်တချို့ကအာရပါရနဲ့ဒီဇဝင်ခန်းနေရကအိုက်တင်အတူလေးတွေကိုသူတို့လုတ်ပြတာမျိုးဥမာကျွန်တော်ဒေါသထွက်တဲ့ဟာတွေကျွန်တော်ယူသွားတဲ့အိုက်တင်မျိုးတွေလုတ်ပြတာမျိုးအဲ့လိုလေးတွေဒီတွေ့ရတဲ့ခါကျတော့အဲ့ဒီ PT ကတော့လေပြန်မပြောပြတတ်လောက်ဟို1 day 1 day အဲ့လိုမျိုးခံစားရတယ်အဲ့ဒါကိုကျိုးစားတဲ့အဲရလက်ပေါ်ကိုတရုတ်ဆောင်လိုက်တဲ့ character တစ်ခုပေါ်မှာအဲ့လိုအတိမပြုတ်ပေးတာအဲဆိုတဲ့ဟာကရခဲ့တယ်လေနော်ဆိုတော့အရန်ကိုကျင့်နိုင်ရပါတယ်ကျင့်နေပါတယ်ပရိသတ်အားတော့ဟိုမတူဘူးပေါ့နော်လင်းညုံတော့ကျတော့ပုံစံတစ်မျိုးပေါ့အဲသရိုးကျော်ကျတော့လည်းပုံစံတစ်မျိုးပေါ့ဒါပေမဲ့လည်းအဲတကယ်တရုတ်ဆောင်မှုကိုတေချာကြည့်တဲ့သူတွေကတော့သရိုးကျော်ဇက်ရုပ်ကိုပို့ပြီးတော့ကြိုက်ကြတယ်ပို့ပြီးတော့မှလည်းအားပေးတယ်ပို့ပြီးတော့စီးဝင်တယ်လို့လည်းသူတို့မြင်တယ်အဲ့တော့ကိုကိုရင်ကလည်းသရိုးကျော်ကိုအားရတယ်အဲအရန်လည်းပင်ပန်းခဲ့ပါတယ်ကျွန်တော်အဲကျွန်တော်ကိုလေအဲ့လိုပေါ့အဲဒီလောင်ဇက်ကားနောက်ပိုင်းမှာဒီအဖေဆက်ရက်ကိုထပ်ပြီးတော့လာလှုပ်ဖို့အတွက်ကန့်လန့်တာရှိတယ်ဒါပေမဲ့လည်းကျွန်တော်အဖေ character ကကျွန်တော်ဒီလောင်မှာပဲကျွန်တော်ကဒီအဖေ character ကိုလည်းကျွန်တော်ကြိုးစားပြီးတော့လှုပ်ထားတာဖြစ်တဲ့အတွက်အရန်လည်းပင်ပန်းခဲ့ရတယ်ကျွန်တော်နောက်တစ်ခေါက်ကျွန်တော်ဒီဟာကြီးကိုအဲအဲ့ဒီအသက်ရွယ်မဟုတ်မရောက်သေးတဲ့အချိန်တွေမှာတော့ကျွန်တော်ထပ်ပြီးတော့ခဏလေး break ထားလိုက်အောင်ပဲပေါ့နော်အဲ့ဒါနဲ့ကျွန်တော်လက်မခံဖြစ်ပါဘူးဟာဆိုတော့ခုနကလိုမျိုးပေါ့ကားတွေကကျွန်တော်တို့ဒီသရိုးကျော် character ကိုသူတို့တွေအားပေးတဲ့ပုံမှာတော့လေအဲကျွန်တော်စောစောပြောသလိုပဲပေါ့ပြောမပြတတ်ဘူးအဲ့ PT ကလေအဲ့လိုခေါ်လိုက်တာနဲ့ဟောလေဟိုပျော်သွားတဲ့ဟာလေပျော်တဲ့မျက်ရည်ပေါ့နော်အဲ့လိုလေးခံစားရတယ်ကျင်တတ်တာပေါ့အဲငါ့ကိုအဲ့လိုအားပေးကြပါလားဆိုတဲ့ဟာမျိုးပေါ့နော်ညစ်ထုတ်ခေါင်ပျောက်ပြီးတော့သရိုးကျော်ဆိုလဲသရိုးကျော်ပေါ့လင်းညို့ရောဆိုလဲအဲ့လိုလင်းညို့အာလေစိတ်မှာတွေ့တာတော့မှဟိုပေါ့ညစ်ထုတ်ခေါင်လို့မခေါ်ဘဲနဲ့အဲ့လိုပေါ့လင်းညို့လင်းညို့လင်းညို့ဆိုပြီးတော့အဲ့လိုမျိုးခေါ်တာပြီးတော့မှအော်ကိုခေါ်တာလားဟာဘယ်လိုပြောမလဲကိုတရုတ်ဆောင်လိုက်တဲ့ဇက်ရုပ်အပေါ်မှာအထူးထူးကဲကဲနဲ့အဲ့လိုပေါ့ထူးထူးခြားခြားကြီးအားပေးတာမျိုးကျွန်တော်အခုမှခံစားဘူးလားဟိုအရင်တော့ကျွန်တော်ဇကာတကားဗီဒီယိုထွက်ရင်ပေါက်လဲမပေါက်ဘူးလားအဲဒီလောက်ပဲစိုက်တဲ့ပုံမှာပဲသိရတော့ပရိသတ်နဲ့တကယ်နခုတွေ့တူးတွေ့အဲသိရတဲ့အခြေအနေတွေကနည်းတယ်အခုကြတော့ online kit ဖြစ်တဲ့အခါကျတော့ဒီဖုန်းနဲ့အကုန်လုံးကဖုန်းကင်ကြတယ်ဖုန်းနဲ့ကြည့်ပြတဲ့သူကလည်းများတဲ့အခါကျတော့ဇကာတကားပေါက်ပြီးဟေးဆိုလို့ရှိရင်တို့အတိမတ်ပြုတယ်ဆိုရင်သိတာတယ်တို့ရဲ့ feedback ကိုလည်းကျွန်တော်တို့ကချက်ချင်းဒီကနေလည်းဖုန်းနဲ့ကနေလည်းသိရသလိုအပြင်သွားရင်ပို့ပြီးတော့မှသိရတာပေါ့နော်ဆိုတော့ခံစားမှုကတော့အရန်ကို꽈သွားတယ်အဲအားပေးတဲ့ပရိသတ်ကိုလည်းယင်းထဲမှာအများအားအတိမတ်ပြုပါတယ်ပြီးတော့ပရိသတ်ကကိုရီကိုအဲ့လိုမျိုးလေးစားသမှုနဲ့အားပေးတဲ့အပေါ်မှာကျွန်တော်အခုနောက်ပိုင်းမှာလည်းကျွန်တော်ပရိသတ်တယောက်ချင်းဆိုလည်းကျွန်တော်လေးစားစားနဲ့ကိုကျွန်တော်ပြန်ပြီးတော့တတ်နိုင်သလောက်ပေါ့နော်လေးစားစားနဲ့ကိုကျွန်တော်ပြန်ပြီးတော့သူတို့ရဲ့အားပေးမှုကျွန်တော်အတိအမှတ်ပြုပါတယ် reply လေးလည်းပြန်ဖြစ်တယ် comments တွေကိုလည်းကျွန်တော်ဖတ်ပါတယ်ခင်ဗျာဘာလို့လဲဆိုတော့သူတို့အခုပြောရရင်တော့အခုနောက်ပိုင်းမှာပရိသတ်ရဲ့အားပေးမှုကျွန်တော်ပို့ပြီးတော့တန်ဖိုးထားတတ်လာတယ်ဒီနောက်ပိုင်းကားတွေမှာပို့တန်ဖိုးထားတတ်လာတယ်ဟုတ်ပြီးတော့ဒီဟာလေးကိုလည်းကျွန်တော်မပြော့ပြက်သွားခြင်းဘူးအဲ့လိုမျိုးတိန်းထားခြင်းတော့ဘောနော်တိန်းထားဖို့ဆိုတော့ကျွန်တော်စူးစမ်းနေမှာဖြစ်မှာလေအဲ့တော့အရန်တန်ဖိုးထားပါတယ်တယောက်ချင်းစီရဲ့အားပေးမှုဟုတ်ပါဘူးအခုရဲ့ဒါပုံလေးနောက်ဆုံးလေးအလောင်းထဲမှာယူပါရဲ့ပုံလေးဟုတ်ကဲ့ဒီလိုလေးနဲ့ဖြစ်စီရလိုက်ခိုးကြတာဟုတ်ကဲ့ဟုတ်ကဲ့တွေ့တယ်တွေ့ဟာတယ်လာစားတွေကုံသွားရင်မလားဆိုတော့အဲ့တော့စာရီအမျိုးမျိုးပြောင်းပြီးတော့မှဆိုတော့ကြာချစ်စရာလေးပါအဲ့လိုပို့အဲကျွန်တော်စီလည်းပို့ကြရတယ်ချစ်ရဟုတ်ကဲ့ဒါဘလို့လေးခုပုံလေးနဲ့အဲ့လိုလေးဆိုတော့ခုရဲ့တင်းဆောင်ပုံလေးနဲ့ဒါပေါ့အဟမ်းပြောပါတယ်ကျအဲ့လိုသူတို့ချစ်စရာကောင်းလို့လေအဲ့ဒါနေလဲလုတ်တဲ့အခါကျတော့လေကျွန်တော်ကအဲ့လိုမျိုးအတိမတ်ပြူပြီးမှကိုជីနူးပြီးမှကိုជីတာပါသူတို့လုတ်တဲ့ဟာလေးကိုလေပြောတာပေါ့ဘယ်လောက်ထိလွမ်းမိုးသွားလဲဆိုတော့ကျွန်တော်တို့နောက်ထပ်ဇက်ကားတကားရိုက်မယ်ဆိုလို့ရှိရင်တောင်မှအဲတေချာစီစစ်ပြီးတော့မှ
ကိုလုံနိုင်ပါမလားကျွန်တော်တာဝန်အရင်ကြီးသွားတာပေါ့နော်ဒီ character ကိုလွှမ်းမိုးလုံတဲ့အခါကျတော့အဲ့တော့ကျွန်တော်တို့ကရှေ့ character ကိုနောက်တကားရိုက်တဲ့အခါမှာအဲ့ဒီ character ကိုဖြောင်းနိုင်မှာဆိုတော့အခုကအရင်လွှမ်းမိုးထားတာပေါ့နော်ဆိုတော့အဲစူးစမ်းရမှာပေါ့အပြင်မှာတွေ့ရတဲ့လူတိုင်းကကျွန်တော်ညှိထုတ်ခေါင်းနာမည်ကိုတော့ပျောက်ပြီးတော့သရိုးကျော်ကြီးရဲ့လွှမ်းမိုးနေတာကိုဆိုတော့အဲ့ဒါကိုလည်းအဲကျွန်တော်နောက်ထပ်တစ်ခုများရိုက်ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်အဲဒီသရိုးကျော်ဟာကိုပြောလို့ရမယ်ပျောက်အောင်ကိုဖြောက်နိုင်ဖြောက်မှရလင်းညိုးတို့ကလည်းကျွန်တော်လင်းညိုးနဲ့သရိုးကျော်ကြားမှလည်းအဲ့လိုစိုးရင်ခဲ့ဘူးတယ်ဒါပေမဲ့အဲကျွန်တော်တို့အကောင်းဆုံးကြော်ဖြတ်နိုင်ခဲ့ပါတယ်အဲ့လိုဆိုတော့နောက်ကြလို့ရှိရင်လည်းကျွန်တော်အချိန်ယူပြီးတော့ကြိုးစားရင်တော့ကြော်ဖြတ်နိုင်ပါပါအဲ့လိုလည်းဖြစ်တော့ဗျာအမှတ်တရလေးပြောပြပါဦးပြီးလို့ဘလို့ဘလို့ဘီဘီလဲအဲဟိုဘောတဲကိုထီးလေးရောက်တော့မကြောက်ရသေးဘူးပေါ့နော်ဒါပေမဲ့လည်းအဖေပြေပြေလိုအပ်တဲ့ဟာလေးတွေကိုတော့လည်းအဲအခုညီမလေးတွေပြန်လာတယ်လေပြန်လာညီမလေးနဲ့ပါလိုက်တယ်ဒီကနေ့ပြန်မှဒီနေ့ညချာမှဗီဒီယိုကောခေါ်ပြီးတော့တေးချာလေးကြောက်ရမယ်ကြောက်တာကတော့ဒီနောက်ပိုင်းကတော့ကိုကအိမ်ကိုလည်းမရောက်တဲ့အခါကျတော့လေဒီလိုပဲဗီဒီယိုကောလေးခေါ်ပြီးတော့မှကြောက်ရတာပေါ့ကိုရဲ့အကိုရေရောကိုရဲ့အဖေမေရောဒီလိုပဲကြောက်ရတာပေါ့လေငယ်ဘဝဖြတ်တန်းတော့ငယ်ဘဝဖြတ်တန်းမှုကတော့နေမှာပဲပေါ့အခုတော့လေတယောက်သေးပဲအလူနဲ့ပဲဖြတ်တန်းရတာပေါ့လေဆိုတော့လူဖြစ်နေတာလေအဲ့ဒါလည်းပါမယ်နဲ့တူပါတယ်တယောက်ထည့်ဖြစ်တဲ့ခါကျတော့တခြားလူဆရာလည်းမရှိတော့ဘူးအဲ့လူတဲ့ဘက်ကိုစိတ်ကပိုရောက်သွားတာပေါ့နော်တဒါလည်းလူသေးတာ哦ကျွန်တော်ဒါအဖေကတော့ဒီ interview သူကြည့်မှသေးကြတယ်သူအများနဲ့ကြည့်ရသူဆိုတဲ့ခါကျတော့ကျွန်တော်ရဲ့ top fan ပေါ့နော် VIP fan ဆိုတော့အဖေကြည့်နေတယ်ဆိုလို့ရှိရင်လည်းအဖေကိုကျွန်တော်ဒီရန်နေပြီးတော့မှကြောက်ပါတယ်အဲကျွန်တော်ဒီထက်ပို့ပြီးတော့မှလည်းအဖေအပါဝင်မိသားစုကိုဒီထက်ပို့ပြီးတော့ထောက်ပံ့ပေးနိုင်တဲ့သူအကျိုးပြုနိုင်တဲ့သားတစ်ယောက်ဖြစ်အောင်ကျွန်တော်ကြိုးစားပါမယ်လို့ပြောချင်ပါတယ်တော့ဟိုလာကြတော့ကြားတယ်တနည်းညံမော်ကမှရရှိတာမရှိဘူးမရှိဘူးညံမော်ကလေးကိုအောင်မပေးဘူးကွာအဲ့လိုမျိုးတော့မပေးဖြစ်ဘူးဒါပေမဲ့ကိုကအဲ့လိုငငယ်တော့ကိုကရတာမျိုးတော့ရှိတာပေါ့နော်မပေးဖြစ်သေးပါဘူးအခုညီမလေးကိုတော့အရင်ပေးဖြစ်မလားမသိဘူးအေးမော်နီကတော့ပြီโอเคပါကျွန်တော်ကိုကျွန်တော်ထပ်သမားကားတွေကိုကျွန်တော်ဇက်ရုပ်တိုင်းပုံမှာလိုက်ခံစားပြီးတော့စီမျောအားပေးကြတဲ့ပရိသတ်တွေအားလုံးကိုကျွန်တော်အထူးပဲကျေးဇူးတင်ပါတယ်ပရိသတ်ရဲ့အားပေးမှုတယောက်ချင်းစီရဲ့အားပေးမှုကျွန်တော်လေးစားတန်ဖိုးထားပါတယ်ခင်ဗျာကျွန်တော်ဆက်ပြီးတော့လည်းစူးစမ်းပါအောင်မယ်ခင်ဗျာကျေးဇူးတင်ပါတယ်ရခွင့်ပြုပါတယ်ဘယ်လိုပုံစံမျိုးနဲ့ပဲ throw ပါကျွန်တော်လက်ခံပါတယ်ဒါကျွန်တော်ချစ်လို့ပဲကျွန်တော်မှတ်ယူပါတယ်ခင်ဗျာကျေးဇူးပါ